ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ One Tourist One Tree အစီအစဉ်ကိုဇူလိုင်လတွင်စတင်အကောင်အထည်ပေါ်ဆောင်ရွက်မယ်ဆိုတဲ့သတင်းဖြစ်ပါတယ်။လာမယ့်ဇူလိုင်လတွင်ခီးစင်ဒေသများတွင် One Tourist One Tree အစီအစဉ်အကောင်အထည်ပေါ်ဆောင်ရွက်သွားမှာဖြစ်ကြောင်းဟိုတယ်နှင့်ခရီးသွားလိုင်းဝန်ကြီးဌာနမှသိရပါတယ်။ခီးစင်ဒေသများတွင် One Tourist One Tree အစီအစဉ်အကောင်အထည်ပေါ်ဆောင်ရွက်သွားရင်းနှင့်စမ်းမြကြေးဝါများတွင်လူထုအခြေပြုခရီးသွားလုပ်ငန်း Community Based Tourism CBT များကိုပေါင်းစပ်အကောင်အထည်ပေါ်ဆောင်ရွက်ရေးညှိနှိုင်းအစီအစဉ်ကိုကျင်းပခဲ့ကြောင်းသိရပါသည်။ဟိုတယ်နှင့်ခရီးသွားလိုင်းဝန်ကြီးဌာနအနေဖြင့်စမ်းမြကြေးဝါများတွင်လူထုအခြေပြုခရီးသွားလုပ်ငန်း Community Based Tourism CBT နှင့် One Tourist One Tree အကောင်အထည်ပေါ်ဆောင်ရွက်မယ့်အစီအစဉ်တို့နဲ့ဆက်လင်းပြီးဆက်ဆံဝင်ကြီးဌာနများဖြစ်တဲ့သမဝါယမနှင့်ဈေးလက်ဖွံ့ဖြိုးဝင်ကြီးဌာန၊တရားစတာနှင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနတို့နှင့်ပေါင်းစပ်ညီနက်ဆွေးနွေးခါအကောင့်ထဲပေါ်ဆောင်ရွက်တော်မှာဖြစ်ကြောင်းလည်းသိရပါရဲ့ရှင်။